ရခိုင်ပြည်သူတွေဟာပြဿနာတွေကြုံလာတိုင်းရခိုင်လူမျိုးဘက်ကသာအမားမှန်မခွဲကြဘဲထောက်ခံတာကြောင့်ရခိုင်နိုင်ငံရေးဟာအမားတွေဖြစ်စေတယ်လို့ရခိုင်စပေနဲ့ယဉ်ကျေးမှုအဖွဲ့ရန်ကုန်ရဲ့ဥက္ကဋ္ဌကပြောဆိုထားပါတယ်။ဒီသတင်းကိုတော့စုမှုအောင်ပေးပို့ထားပါတယ်ရှင်။ရခိုင်ရေးရစကပိုင်းကိုမလစတင်းကရန်ကုန်မျိုးတော်ဝင်နေစီစားသောဆိုင်မှာကျင်းပခဲ့ပြီးရခိုင်စာပေနဲ့ယဉ်ကျေးမှုအဖွဲ့ဥက္ကဋ္ဌကအခုလိုပြောဆိုခဲ့တာပါ။ဒါအပြင်ရခိုင်ပြည်နယ်အတွင်းရခိုင်ပင်ဂါလီရေးစားတဲ့ပဋိပက္ခတွေမှာနိုင်ငံတကာကစုံစမ်းစစ်ဆေးအဖွဲ့ခေါင်းဆောင်တွေလာရောက်တဲ့အခါအပြုသဘောဆောင်ကပူးပေါင်းပါဝင်တင်ပြီးရခိုင်ပြည်သူတွေရဲ့အခွင့်အရေးတွေကိုတင်ပြတောင်းခံဖို့လိုအပ်တယ်လို့သူကဆိုပါတယ်။ရခိုင်နိုင်ငံရေးရခိုင်ပြည်သူတွေတော့အမေရိကန်စစ်သားတွေဆိုလို့ရှိတယ်စာရီယာမောင်ဆိုမိမိစေနာခလူတခွေးစေနာခလူတစုစေနာခတပါတီစေနာခပြည်သူလူထုတရဲလုံးရခိုင်ပြည်သူတရဲလုံးကိုစေစားပြီးပုံနိုင်တော့အမေကိုရရှိပြီးရှာတဲ့ဘုအင်းဒီလိုရဲလို့ရခိုင်နိုင်ငံရဲ့ဘုံတော့အကျိုးရခိုင်သားပြည်စာရီဖက်ပတ်ရခိုင်မာဒီဖက်စစ်မင်းဖက်စစ်ရခိုင်ဘာသာဝင်ထောက်ခံတယ်အရှင်အင်းဒီရခိုင်နိုင်ငံရဲ့မှာမောင်ရရဲ့ဘုံတော့ပါရခိုင်ပြည်သူတွေထဲမှာစီးပွားရေးပညာရေးစားတဲ့လိုအပ်ချက်တွေများစွာရှိနေပြီးရခိုင်လူမျိုးချင်းချင်းဖိမကူညီတာတွေလုပ်ဖို့လိုအပ်တယ်လို့ဆွေးနွေးခဲ့ပါတယ်။ရခိုင်မျိုးသားရေးကိုဒီမိုကရေစီနည်းလမ်းအတိုင်းတည်ဆောက်ဖို့လိုအပ်နေပြီးနိုင်ငံရေးရဖောက်ထွက်လုံဆောင်ဖို့ကအခက်အခဲတွေရှိနေတယ်လို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးလာစောကဆွေးနွေးခဲ့ပါတယ်။နိုင်ငံရေးဆိုတာဟိုအဆောပေါ်စဘောပေါ်လေပေါ့ဖိုင်နန့်ဒီနည်းလမ်းကိုလုပ်ပြီးအထူးခိုင်အကြောင်းမို့အနည်းဆုံးနဲ့ရှောက်ရလည်းတော့ဖိုင်နေတာပါ။ပြပိုင်ဖောက်ထွက်ပြီးလာဖို့ဆိုတာအခက်ရှိပါတယ်။နောက်ကအမျိုးသားရေးဝါဒနဲ့ပတ်သက်လို့ကျွန်တော်ကတော့ကျွန်တော်ကြီးလူမျိုးကြီးကျွန်တော် Instagram လာတွေ့ဖို့ပညာရေးတော့လာစားတော့လေးဆိုတော့စဉ်းစားတော့သူတော့ခိုင်တူပါတော့ဟာဒီတစ်ခါလူမျိုးသားမိမိဒီနာကိုဒီတိုင်းစိတ်မိမိလူမျိုးကိုဒီတိုင်းစိတ်ရခိုင်ပါတိုင်းစိတ်ကခါလို့ထားမောဆိုတော့ကျွန်တော်ကတင်ပါတယ် forever ရခိုင်ရေးရစကပိုင်းကိုရခိုင်မျိုးသားရေးဘုံအပြုသောပြဿနာတွေကိုဖော်ထုတ်ရန်ရခိုင်လူ့ဖွဲ့အစည်းအတွင်းဒီမိုကရေစီနည်းလမ်းတကြဆွေးနွေးဖလှယ်ဖြေရှာတဲ့ယဉ်ကျေးမှုရှင်သန်လာစေရန်ရခိုင်မျိုးသက်သည့်လူငယ်များအတွင်းအမျိုးသားရေးတွေးခေါ်တည်တည်ကြပြတ်လာစေဖို့ခုလိုကျင်းပခဲ့တာပါကျွန်တော်ကဆုံးမပါပါ